မင်္ဂလာပါပြီးရင်ပြည်သူများခင်ဗျာဒီနေ့ဆွေးနွေးခန်းအတွက်ကျွန်တော်ဖိတ်ခေါ်ထားသူကတော့ထက်မြမနယ်စပ်ခြေစပ်အလို့သမားရေးဆောင်ရွက်နေသူဦးမိုးရိုးဖြစ်ပါရဲ့ဗျာဆွေးနွေးမယ့်အကြောင်းအရာကတော့အခုမြန်မာနိုင်ငံမှာစစ်ကောင်စီကနေပြီးတော့ပြဌာန်းလိုက်တဲ့စစ်မှုထမ်းဥပဒေပေါ့နော်စစ်မှုထမ်းဥပဒေပြဌာန်းလိုက်တဲ့အတွက်မြန်မာနိုင်ငံလူငယ်တွေထိုင်းကိုအစိုးပြုလိုက်ထွက်လာတယ်ပေါ့ဒီချိန်ထဲကနောက်ဆက်တွဲတွေကိုဆွေးနွေးတော့ဖြစ်ပါရဲ့ဗျာတော့မင်္ဂလာပါဦးမိုးရိုးမင်္ဂလာပါဗျာဟုတ်ကဲ့ဆိုတော့ပထမဆုံးကအားလုံးပြီးတဲ့အချိန်ပေါ့နော်အခုစစ်ကောင်စီကစစ်မှုထမ်းဥပဒေပြဌာန်းလိုက်တဲ့ပုံမှာကျွန်တော်တို့ဒီရန်ကုန်မှာရှိတဲ့ထိုင်းနိုင်ငံတို့ကထောင်လက်ချီပြီးတော့တန်းစီပြီးတော့ဗီဇာရှောက်လာကျွန်တော်တွေ့ရတယ်ဒါမျိုးဝါလူတွေပဲဗျာနော်နေရာလူတွေကြတော့ကျွန်တော်တောင်ကျော်ပြီးတော့ဒီထိုင်းကိုထွက်လာပေါ့ဖက်တော့အခုအစုအပြုလိုက်ဖမ်းခံရတယ်လို့ကျွန်တော်ကြားရတယ်ဗျာဆိုတော့ပထမဆုံးကအဲ့ဒီစစ်မှုထမ်းဥပဒေကြောင့်ထိုင်းကိုထွက်လာတဲ့လူငယ်တွေဖမ်းခံရတဲ့အကြောင်းပေါ့အဲ့ဒါကိုတိတိကျကျရေပြောပြပါအခု2024ဖေဖော်ဝါရီလ10ရက်နေ့မှာเนาะမဲအောင်လိုင်းလက်မှတ်ထိုးပြီးတော့မြန်မာနိုင်ငံမှာအ ਨੇ စုံ2နှစ်စစ်မှုမထမ်းမလေးရဥပဒေကိုပြဋ္ဌာန်းလိုက်တယ်အဲ့တော့အဲ့ဒီဥပဒေကမြန်မာနိုင်ငံကသူ့ကျွန်လက်အောက်ကိုလက်မဟုတ်ဘူးဘယ်နိုင်ငံရဲ့ဘယ်တိုင်းတစ်ပါးရဲ့လက်အောက်ကိုကြားနေရမဟုတ်ဘဲနဲ့စစ်မှုမထမ်းမလေးရဥပဒေဆိုပြဋ္ဌာန်းလိုက်တာဒါပေမဲ့အစ်စ်တော့မဟုတ်ပါဘူးလွန်ခဲ့သော2010ခုနှစ်က2010တုန်းကဒီဘူတန်ရွှေရနေပြီးတော့နာအဖလက်ထက်မှာကျွန်တော်ဘူတန်ရွှေရပြဋ္ဌာန်းတဲ့ဥပဒေကိုမင်းအောင်လှိုင်လက်ထက်မှာလာပြီးတော့အသက်သွင်းလိုက်တဲ့သဘောပါပဲအဲ့ဒါကြောင့်မို့လို့ကျွန်တော်တို့ဖေဖော်ဝါရီ10ရက်နေ့ဒီမြန်မာနိုင်ငံမှာစစ်မှုထမ်းဥပဒေပြဋ္ဌာန်းအတည်ပြုပြီးကြေညာလိုက်တဲ့ရက်များမကြာမီဖေဖော်ဝါရီလ14ရက်နေ့မှာအဲထိုင်းမြန်မာနယ်စပ်မဲဆောင်မြို့တောင်ပဲဖုတ်ဖလားမြို့နယ်ထဲမှာမြန်မာလူငယ်ကျွန်တော်တို့28ယောက်ထိုင်းလူမျိုးကြီးအဖွဲ့ကဖမ်းမိတယ်အလားတူပဲအဲ့ဒီဖေဖော်ဝါရီ14ရက်နေ့ချစ်သူများနေမှာပဲဟုတ်ကျွန်တော်တို့ထိုင်းနဲ့မွန်ပြည်နယ်နယ်စပ်ဖြစ်တဲ့ကချနဘူရီခရိုင်ထဲမှာမြန်မာလူငယ်18ယောက်ဖမ်းမိအဲ့တော့ဖေဖော်ဝါရီ14ချစ်သူများနေ့တရက်ထဲနဲ့ကျွန်တော်တို့မြန်မာလူငယ်44ယောက်ဖမ်းမိဒါတခုပြီးတော့ဖေဖော်ဝါရီ15ရက်နေ့မှာတဲ့ထိုင်းနဲ့တနင်္လာတိုင်းနယ်စပ်ဗနောင်းမှာမြန်မာလူငယ်6ယောက်ဖမ်းမိဖမ်းမိတဲ့လူငယ်တွေအကုန်လုံးကတက်ဆိုင်လူမျိုးဖွဲ့ကနေသူတို့စစ်မေးတဲ့အခါဘာဖြစ်လို့အခုလိုတရားမဝင်နယ်စပ်ဖြတ်ကျော်လာလဲဆိုတော့မြန်မာနိုင်ငံမှာစစ်မှုထမ်းမှာကြောက်လို့ကျွန်တော်တူညီစွာဖြေကြားကြတယ်အဲ့ဒီတော့ကတေချာတာကတော့သူတို့ကထိုင်းနိုင်ငံမှာအလုပ်လုပ်ဖို့လာတာမဟုတ်ဘူးသူတို့ရဲ့ခြေလက်အင်္ဂါခန္ဓာကိုယ်အစိတ်ပိုင်းတွေတစုံတရာပျက်စီးသွားမှာဒီတဲ့ပို့ပြီးတွတ်မယ်ဆိုရင်အသက်ဆုံးရှုံးသွားတဲ့အနေအထားမှာသူတို့အနေနဲ့မြန်မာနိုင်ငံမှာထပ်ပြီးတော့ဘဝကိုအလောင်းစားမလုပ်ချင်တော့ဘူးကြိုးရမ်းလမ်းလျှောက်မလုပ်ချင်တော့ဘူးအဲ့တော့ဘဝကိုအလောင်းစားမလုပ်ချင်ကြိုးရမ်းလမ်းလျှောက်စွန့်စားခန်းတွေဖွင့်ရမယ်အတူတူတိုင်းနယ်တွေကိုတရားမဝင်နယ်စပ်ဖြတ်ကျော်ပြီးတော့ကြိုးတန်းလမ်းလျှောက်စွန့်စားပြီးတော့မိရင်လည်းမိဆိုမိတာပေါ့ဗျာခွိတာပေါ့ဗျာအဲ့တော့ပြောမစို့ဖေဖော်ဝါရီ14နဲ့15တည့်ရက်ထဲနဲ့မြန်မာလူငယ်အယောက်90ဖတ်ခံရတယ်90ဆိုတော့ဒါဖမ်းမိတာဆိုတော့ဒါဖမ်းမိတာဟုတ်လား900လောက်ရှိတယ်ကျွန်တော်ဖမ်းမမိပဲနဲ့နီလန်းပေါင်းဆိုပုံစံပြုံးဆိုငွေပေးကျွန်တော်လက်ထိုးလို့ဖြစ်စီအကျင့်ပြည့်ဒီထိုင်းလူမျိုးဝန်ထမ်းတွေနော်ဖြစ်စီလမ်းဒီဒီထိုင်းလူကြီးဝင်တိုင်းနေမျက်စိမှောက်လို့အပြေးအားကောင်းလို့လွတ်သွားတာလေဒီတဲ့ကျွန်တော်3-4ဆမကဟုတ်ဟုတ်3-4ဆမကရှိတိုင်တယ်ပေါ့နော် 1% လောက်ဖမ်းမိတာဗျာ 1% လောက်ပဲရှိပါဘူး 100% 90%မှတ်ပါတယ်မှတ်ပါတယ်ဗျာမှတ်ပါတယ်ဗျာဟုတ်ကဲ့ဟုတ်ကဲ့အဲ့တော့အခုကကျွန်တော်တီးသလောက်ကဗျာဟိုပြတာလိုက်တော့ဘယ်သူမှတားထဲတော့စစ်ထားထဲတော့ဘယ်သူမှမဝင်ချင်ဘူးလေဆိုတော့တော်မများဒီ PDF ဖြေပေါ့ဗျာဟိုဝင်သွားကြတာပေါ့တချို့ကလည်းဘယ်ဘက်မှမဝင်ချင်ဘူးဗျာရိုးရိုးပဲဆိုတော့ပြပြီးတော့အလုံးလုံးမဲ့ဆိုထွက်လာကြတာပေါ့နော်ဆိုဘယ်လိုသိရလဲအခုအများစုကတော့လူငယ်တွေအများစုကတော့ PDF တွေဝင်သွားတယ်ထင်တာပဲထိုင်းထွက်လာတဲ့လူအနေစုဖြစ်မှထင်တယ်ဘယ်လိုသိရလဲဘယ်လိုသမားချင်းဟုတ်ဟိုနောက်ပိုင်းတော့ကျွန်တော်တို့ဟိုတကယ်တော့ဗျာရန်ကုန်တိုင်းဆိုလဲရန်ကုန်တပကံဒလကော်မူကွန်ညံကုန်နယ်မြေလောက်ကိုရောက်ရင်ပဲရန်ကုန်တိုင်းစစ်တီတာရောက်တယ်လေအလားတူပဲမွန်ပြည်နယ်ကိုရောက်ပြီဆိုရင်တစ်ချိန်လုံးကျွန်တော်တို့လက်လက်နဲ့ငိမ့်ကြေးလဲလဲထားတယ်ဆိုတဲ့မွန်ပြည်တက်ကလည်းသနက်ပြန်ပေါက်ပြီဗျပြန်ပေါက်ပြီအဲနောက်ခင်းမီနဲ့တကြောလုံးမှာလည်းကျွန်တော်တို့ဒေါ်လာရေးအရာစုတွေအကုန်ရှိတယ်
မြန်မာနိုင်ငံရခိုင်ကိုသွားအောင်မလားဟာအဲ့တော့မြန်မာနိုင်ငံနဲ့နယ်စပ်ချင်းထိနေတဲ့ထိုင်းမြန်မာနယ်စပ်ကျွန်တော်မြန်မာနဲ့ဘင်္ဂလားဒေ့ရှ်နယ်စပ်နောက်မြန်မာနဲ့အိန္ဒိယနယ်စပ်ပြောမယ်ဆိုမြန်မာလက်နက်ကိုင်အဖွဲ့အစည်းတွေရှိနေကြတဲ့ခါကျတော့အသက်18နှစ်နဲ့အသက်35ကြာလူငယ်မောင်မယ်တွေကမိမိတို့ဘဝရဲ့ကျင်းနေကြက်တဲ့ကြက်တီးကျင်းမြောင်းတဲ့အခြေအနေကိုထိုးပေါက်လွတ်မြောက်အောင်လုပ်ကြတဲ့နေရာမှာတော့အကောင်းဆုံးရွေးချယ်ဖို့တော့လိုပါတယ်ဗျမလိုလားအပ်စွာသောပွဲစားအမျိုးမျိုးကနေငွေကြေးရဖြစ်စီအလုပ်ကိုင်ခွင့်လန်းရဖြစ်စီအခြားသောကျွန်တော်တို့နီလန်းပေါင်းစုံနေဖြစ်စီမလိုအပ်ဖက်နဲ့ဟိုကြားဖြန့်လို့ခေါ်တဲ့ငွေလိမ်ခိုင်းနေတဲ့ရောက်သွားမှာမျိုးနောက်ထိုင်းနိုင်ငံမှာအလုပ်ကောင်းတယ်မလေးရှားမှာအလုပ်ကောင်းတယ်ဟာလားတရုတ်မှာအလုပ်ကောင်းတယ်အိန္ဒိယမှာအလုပ်ကောင်းတယ်စသည်အားဖြင့်ဒီပွဲစားအမျိုးမျိုးကနေမလုံးပေးပြီးတော့ဖျားသွေးဆောင်တဲ့လမ်းမမျိုးကျွန်တော်ကြောက်သေးမျိုးရောက်သွားမျိုးတော့ကျွန်တော်အထူးတလဲရှောင်ကြားစီခြင်းပါတယ်တကယ်တကယ်အားဖြင့်တော့အမိမြေလွတ်မြောက်ရေးနဲ့ Federal Democracy ပြည်ထောင်စုလွတ်မြောက်ရေးအတွက်တိုက်ပွဲဝင်တဲ့ PD ရဲ့နယ်မြေထဲမှာပဲဘဝမှာတစ်ကြိမ်လောက်တော့လူငယ်ဘဝမှာစွန့်စားပေးပါလို့အလေးနဲ့မြစ်တာရက်ခံပါကြားခြင်းပါโอเคอ๋อเนาะကျွန်တော်မေးချင်တာအခုကတော့အခုတော့မြန်မာနိုင်ငံလူငယ်တွေထွက်လာပါဘူးเนาะအခုထိုင်းနဲ့အိန္ဒိယထိုင်းနဲ့ရှင်ပြီးမေးချင်တော့ဥမကျိုးထိုင်းမှာနေတာကြားလို့ကျွန်တော်သိသလားဆိုထိုင်းမှာအော်ဆော်ဘောဥမထိုင်းနယ်ချားဆောင်ရဲလာဆိုတော့ကရင်တွေတော်များတယ်ဆိုတော့ထိုင်းမှာရှိတဲ့ထိုင်းမှာကြီးတဲ့မြန်မာနိုင်ငံလူတွေပေါ့နော်ထိုင်းနိုင်ငံသားတော့ဝင်ပြီးသားပေါ့ဗျာဆိုတော့အခုပြတတ်တာပုံမှန်ပြီမှာအခုမှပြတာအောင်ထိုင်းတို့ကျွန်တော်အမေရိကယူရိုမှာဆိုဒီဥပဒေရှိနေကြပြီအခုလောက go you we จอซาเนี่ยตาแท้ဝင်จ้ะတော့ဗျာအခုမြန်မာနိုင်ငံမှာကြာတော့အခုလောထွက်ပြေးကြတယ်ဘာကွာလဲဘာဥမထိုင်းလည်းပဲပြောပါမယ်လေอ๋อไอ้นี้จีนไทยနိုင်ငံမှာကျတော့လူငယ်မောင်ပယ်တွေကအရွယ်ရောက်ပြီးသားလူငယ်မောင်တွေကဂုံယူဝင်ကြွားစာနဲ့တက်သေးကိုဝင်တယ်ဝင်လာမှအထက်တန်းကျောင်းသားဘဝ10တန်း11တန်း12တန်းတွေကသူတို့ကအရန်တက်သားဖြစ်နေကြပြီဗျဟုတ်တယ်ไทยဘရင်တက်မလို့လဲဟုတ်ဂုံယူဝင်ကြွားစာနဲ့10တန်း11တန်း12တန်းအေးအဲ့လိုအရန်တက်သားပြည့်တာဝန်ထမ်းဆောင်ရင်လစာရိတ်ကအပြည့်ဝပြီးတယ်ယာလူအဆင့်တန်းလဲတခါလေးသတ်မှတ်ပြီးတယ်ထူးချွန်ထူးချွန်လို့တချို့ဆိုတပွင့်ဒူးဘူတော့အဲ့ဒီ10တန်း11တန်း12တန်းလဲဖြစ်တယ်အဲ့လိုအရန်တက်ရင်းတွေကိုအထက်တန်းအကြောင်းသားဘဝတွေကဝင်ထားလိုက်ပြီးဆိုရင်ဒီဘက်ကကျွန်တော်တို့ဘယ်ရွယ်ပဲရောက်ရောက်စစ်မှုမထမ်းမတရားဥပဒေ3နှစ်ဆိုတာကိုဆက်လက်တာဝန်ထမ်းဆောင်စရာမလိုတော့ဘူးဘာပြောလဲဆိုတော့အထက်တန်းအကြောင်းသားဘဝတွေကအရန်တက်ရင်တက်သားဖြစ်နေပါဝင်ပြီးတော့လေ့ကျင့်သင်ကြားတာဝန်ထမ်းဆောင်ပြီးသားဖြစ်တဲ့အတွက်သူကထပ်မှန်ပြီးတာဝန်ထမ်းဆောင်ဖို့မလိုတော့ဘူးတကယ်လို့နိုင်ငံတော်မှာအရေးပေါ်အခြေအနေပေါ့နိုင်ငံတော်ဆိုတာဥမာဟိုတိုင်းတစ်ပါးကနေလာကျူးကျော်တဲ့အခြေအနေမျိုးဒီလူငယ်မောင်မယ်တွေကအဲ့ဒီဒေသကြီးမှာသွားရောက်တာဝန်ထမ်းဆောင်လာရှိဒါကြောင့်မလို့ထိုင်းလူငယ်တွေကမျိုးချစ်စိတ်ကိုတိုင်းချစ်ပြည်ချစ်စိတ်နဲ့ပါထိုင်းဘီးရင်တက်မလို့ဝမ်းသာအဲလဲဆိုတာဝမ်းမြောက်ဆိုတာ ਨੇ ကျွန်တော်တို့ကိုခေါ်ပါကျမတို့ကိုခေါ်ပါလို့ဟုတ်ဖြစ်တာပေါ့ဗျာဘာဖြစ်လို့လဲဆိုတော့ဟိုထိုင်းဘီးရင်မင်းမြတ်လွန်လေပြီးတဲ့ကျွန်တော်သွားရှာလေးဖြစ်တဲ့ဘရင်ဘူမိဘောတို့အောက်မှာဟုတ်လားထိုင်းလူငယ်မောင်မယ်တွေကဂုံဝင်ကြွားစွာနဲ့မိမိတို့ရဲ့လူငယ်ဘဝတွေဖြတ်သန်းလာတာဖြစ်တဲ့အတွက်တိုင်းပြည်အတွက်တိုင်းပြည်ချစ်စိတ်မွေးရမလားမိနိုင်ငံအတွက်နိုင်ငံချစ်စိတ်မွေးရမလားအဲဒါမို့ထိုင်းလူမျိုးဆိုရင်ထိုင်းလူမျိုးမျိုးချစ်စိတ်မွေးရမလားအကုန်လုံးကအသာလင်းအသင့်ရှိကြတယ်လေဗျာတစ်ဖက်ကလည်းကျွန်တော်လစာရိတ်ခါနဲ့လိုအပ်တဲ့ထောက်ပံ့မှုတွေ facility တွေလည်းအပြည့်ပေးထားတယ်နောက်တစ်ခုကအထက်တန်းကျောင်းသားဘဝအရန်တန်ရင်တာဝန်ထမ်းဆောင်ပြီးရင်တက္ကသိုလ်ကျောင်းသားဘဝအရန်တန်ရင်တာဝန်ထမ်းဆောင်ရင်ထပ်ပြီးတော့နှစ်ထပ်ဆင့်မှုထမ်းစရာမလိုတော့ဘူးဗျာဟုတ်ဟုတ်ဆိုအဓိကဘာနောက်တစ်ခုကလည်းထိုင်းပြည်တက်မလို့နေပါမှာတာဝန်ထမ်းဆောင်ရင်လည်းမသေးမြင်းတာဝန်ထမ်းဆောင်မယ်လို့အသက်55နှစ်ပြည့်ပြီးနောက်တော့ငန်းတို့မရှိပါဘူးခင်ဗျာကျန်းမာရေးမကောင်းလို့ဖြစ်စီအကြောင်းခိုင်လုံတဲ့အကြောင်းပြချက်တစ်ခုနဲ့ဖြစ်စီထိုင်းဘီးရင်တက်မလို့လေတက်မလို့သားဖြစ်နေနှုတ်ထွက်ခွင့်ပေးပါတယ်ခင်ဗျာဟုတ်ကဲ့ဟုတ်ဘီးရင်တက်မလို့ရဲ့အရာတသားဖြစ်ရတဲ့ဘဝကိုယ်တိုင်ကငါတို့အတွက်အမတန်ဂုံယူဝမ်းမြောက်စရာဖြစ်တယ်ဆိုတဲ့တိုင်းချစ်ပြည်ရေးစိတ်နိုင်ငံချစ်စိတ်တည်းကပြည့်ရှမ်းနေတာဘူးဗျာဟုတ်ဟုတ်ဘာကွာလဲအဲ့တော့ဘာဖြစ်နေလဲဘာကွာလဲဆိုတော့ကျွန်တော်နတ်သီနဲ့ဤစီနဲ့ရေကွာတာပေါ့ဗျာနော်နတ်သီနဲ့ဤကျွန်တော်စီနဲ့ရေကွာတာပေါ့ဗျာ
ဟုတ်တယ်လေအဲ့တော့ပုံမှန်မှာအောင်ောလင်ံမယ်ပေးဆိပုါတလော့ားအဲ့အဲ့တော့ဘာกว่าလဲဆိုတာကိုတိတ်အထူးတည်းပြောเสียမလို့မဟုတ်ဗျာဟုတ်လားเนาะဟုတ်ဘာกว่าလဲဆိုတာကျွန်တော်တို့တိုင်းပြည်မြန်မာနိုင်ငံကိုပြန်ကြည့်လေမြန်မာနိုင်ငံမှာဘယ်တိုင်းတစ်ပါးမှာလာပြီးတော့ရန်စကျူးကျော်တာမရှိဘူးအဲ့တော့တိုင်းချစ်ပြည်ချစ်စိတ်ဆိုတာဘယ်လိုမွေးပါလဲဗျနောက်တစ်ခုကပြီးခဲ့တဲ့2021ဖေဖော်ဝါရီကနေ့မှာစစ်အာဏာသိမ်းထားတာမဟုတ်ဘူးလားဗျကျွန်တော်တို့1958ကနေတွက်မယ်ဆိုရင်58မှာတစ်ကြိမ်62မှာတစ်ကြိမ်88မှာတစ်ကြိမ်ရှေ့မှာ3ကြိမ်အခု2021မှာကြိမ်4ကြိမ်မြောက်စစ်အာဏာသိမ်းထားတယ်စစ်ဘက်နဲ့အောက်ပြားပြားမှောက်နေရတဲ့ဘဝအထွေထွေမှာဘယ်လူငယ်မောင်မယ်တွေမှာတိုင်းချစ်ပြည်ချစ်စိတ်နိုင်ငံချစ်စိတ်နဲ့မျိုးချစ်စိတ်ဆိုတာရှိမှာလဲဗျာစွတ်ကြွတပေါက်အောက်မှာပြပြမှောက်နေရတဲ့ဘဝမှာစစ်ကိုမုန်းတယ်စစ်ဆိုရည်စစ်တော့စစ်ပြီးမတော့ချင်ဘူးဆိုရယ်စိတ်ကပုံများနေမှာမဟုတ်ဘူးလားဗျာအဲ့ဒါကြောင့်မို့လို့တိုင်းချစ်ပြည်ချစ်မျိုးချစ်တက်မလို့ရဲ့အောက်မှာပဲတာဝန်ထမ်းဆောင်ခြင်းနဲ့မြန်မာလူငယ်မောင်မယ်တွေက BIA BDA လို့မဟုတ်တဲ့အဲ့ဒီဖက်စစ်တက်မလို့ရဲ့အောက်မှာဘသူကတာဝန်ထမ်းဆောင်ခြင်းမှာလဲဗျာထိုင်နိုင်ငံကိုပြောပါတယ်ဟုတ်ကဲ့ဟုတ်တယ်လို့ပဲကျွန်တော်နီကိုချိုကအဲ့တော့နီကိုချိုကတော့ဒါဒီပြဿနာပြည်လဲအောင်စစ်ကောက်စီအကြံပြုလို့လည်းမရဘူးဆိုတော့ပြင်လဲပြင်မှာမဟုတ်ဘူးလေအခုတော့ wide way ဖန်တော့ဗျာအခုကတော့လူတွေတော်တော်ဘယ်လိုခေါ်တနိုင်ငံလုံးမှာဗျာလူငယ်တွေအိမ်တိုင်းရှိတော့အခုတော်တော်ကြီးပြဿနာတက်တော့ဒီပြဿနာဆိုတော့ကျွန်တော်ကသူ့အကြံပြုဖို့လည်းမလွယ်ဘူးဆိုတော့အခုထွက်လာတဲ့လူတွေပဲကျွန်တော်တို့ကဘယ်လိုခေါ်မလဲအဖမ်းမခံအောင်PDF ရဲ့ဝင်မလားထိုင်းဖယ်လာမလဲဘယ်လိုပြင်ဆင်မှုတွေလုပ်မလဲဒါလူငယ်တွေပဲအကြံပြုလို့ရမယ်ထင်တယ်ကျွန်တော်စစ်တပ်ကတော့အကြံပြုလို့ရအောင်နီကိုချိုပါများပြောဟုတ်တယ်ဗျာဟုတ်တယ်ဗျာဟုတ်တယ်ဗျာဟိုပြောမယ်ဆိုရင်တော့ဟိုထိုင်းနိုင်ငံကိုထွက်လာကြမယ်လူငယ်တွေကထိုင်းနိုင်ငံကိုမထွက်လာခင်မှာမိမိတို့ဘဝမှာအလောင်းစားကြီးမားတဲ့နေဆက်ကိုတရားမွေနေဆက်ဖြတ်ကျော်ရမယ်အနေထားဖြစ်တဲ့အတွက်ကြိုးတန်းလမ်းလျှောက်မှာဖြစ်တယ်အလောင်းစားကြီးမားဖြစ်တယ်လိုအပ်ရင်မိမိအသက်ကိုပါပေးရမှာဖြစ်တယ်တရားမွေနေဆက်ဖြတ်ကျော်တာလည်းတည်တတ်တယ်နော်တည်တတ်ပါတယ်တည်တတ်ပါတယ်ဘာကြောင့်လဲဆိုတော့နေဆက်လုံခြုံရေးအခြေအနေရတစ်ဖက်ကထိုင်းလုံခြုံရေးအဖွဲ့ဒီမှာလည်းပြစ်ခတ်နှိမ်နင်းပိုင်ခွင့်ရှိတယ်လीနော်မတင်ကြရင်မတင်ကြလို့နောက်အချိန်မှုအခါမှုမှောင်မှောင်မဲမဲမှာလည်းတို့အမှတ်မတင်ဟဟဟဟဟကျွန်တော်ဟိုရောထွေးတဲ့အခြေအနေမှာပြစ်ခတ်နှိမ်နင်းနိုင်တဲ့အနေအထားရှိတော့အဲ့တော့ကျိုးတန်းလမ်းလျှောက်ရတာဖြစ်တယ်စွန့်စားမှုစွန့်စားခံကြီးပါတယ်အဲ့တော့အရင်ဆုံးအနေနဲ့ကျွန်တော်တို့လူငယ်မောင်မယ်တွေကိုပြောချင်တာဘဝမှာတစ်ချိန်တစ်ခါတည်းသောတိုင်းကျိုးပြည်ယူလုပ်ငန်းလည်းဖြစ်တယ်လူငယ်ဘဝရဲ့ကြီးမားသောစွန့်စားခန်းလည်းဖြစ်တယ် PDF ထဲကိုဝင်ကြည့်ဖို့အတွက်စူးစမ်းပါလားဗျာရန်ကုန်တစ်ပတ်ကမ်းမှာဆိုရင်ရန်ကုန်တိုင်းစစ်ဒေသရှိတယ်မွန်ပြည်နယ်ကပြည်နယ်ရှမ်းပြည်နယ်စကိုင်းတိုင်းမကွေးတိုင်းဘယ်နေရာမှာဆိုကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်တွေရှိနေတာဖြစ်တဲ့အတွက်လူငယ်ဘဝမှာတကြိမ်နေသောတိုင်းချစ်ပြည်ချစ်အခုစစ်ဖက်နှောက်အောင်ပြားပြားမှောက်နေကြတဲ့အခြေအနေဆိုကြီးအကြက်ကြီးဆိုကြီးစိုးကြိုးကြီးကနေကျွန်တော်တို့ရိုက်ချိုးပြုတ်ပြင်ပြောင်းလဲမြေလံပြစ်နိုင်ဖို့အတွက်တကြိမ်တစ်ခါလောက်စွန့်စားပြီးရင်မရနိုင်ဘူးလားလို့ကျွန်တော်တောင်းဆိုကြည့်ကြပါတယ်တောင်းပန်ကြည့်ကြပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့လိုမှမဟုတ်လို့ထိုင်းနယ်စပ်ကိုလာမယ်ဆိုရင်တော့ထိုင်းမြန်မာနိုင်ငံမှာရှိတဲ့နောက်ထိုင်းနိုင်ငံမှာရှိတဲ့ဖွဲ့စားအမျိုးမျိုးရဲ့ထိုင်းမှာအလုပ်ကင်ပေါ်တယ်ဝင်ငွေလည်းကောင်းတယ်ဟာလာအခြေအနေတွေကောင်းတယ်ဆိုတဲ့ဖွဲ့စားအမျိုးမျိုးရဲ့ကျွန်တော်တို့လီစဲလှုပ်ချံဖန်တီးပြောဆိုတာတွေပေါ့မယုံပါနဲ့ထိုင်းမှာရွှေပြောင်းလို့သားပဲလို့မှဖြစ်ပါတယ်မိခင်ထိုင်းရရင်မလုပ်ချင်တဲ့ညစ်ပတ်ပေးတဲ့လို့အန်ရရှိတဲ့လို့ခက်ခဲကြမ်းတမ်းတဲ့လို့နောက်ဆုံးကျွန်တော်စီမင်းစည်းကမ်းတွေဥပဒေကြေးတွေအတင်းကျပ်တဲ့လို့ 4D လို့ခေါ်တာပေါ့နော်အဲ့ဒီ 4D အလုပ်တွေကိုလုပ်ရမှဖြစ်တဲ့အတွက်ပွဲစားတွေရဲ့စကားကိုမယုံစားကြပါနဲ့ထိုင်းမှာရောက်နေတည်ပြီးသားလူနဲ့နောက်ရောက်လာတဲ့လူတွေအလုပ်ကင်တွေအလုတ်လူလို့ရတဲ့ရည်ချင်းမှုထွန်းကားနေတာဖြစ်တဲ့အတွက်ရှိနေတာအလုတ်ရနေတဲ့အလုတ်နဲ့
ဝင်ငွေလေးကိုထိန်းညှိပြီးလုပ်ကိုင်နေရဖြစ်တဲ့အတိုင်းမှာဝင်ငွေမကောင်းပါဘူးလူပဲဖြစ်ဖြစ်တော့နောက်ဆုံးတရားမဝင်နေစားဖြတ်ကျော်ပြီးထိုင်းနိုင်ငံကိုရောက်ရှိလာတဲ့အခါမှာကျွန်တော်တို့ဟာထမရေဘူးကူတောက်ဖို့ဝင်မသေးပါဘူးဗျာကျွန်တော်တို့လည်းထမရေဘူးတောက်နေကြတာပါပဲကျွန်တော်တို့တောက်နေတဲ့ထမရေဘူးတွေကနေနောက်ရောက်လာမဲ့လူငယ်မောင်မယ်တွေကိုထမရေဘူးကူတောက်ဖို့အတွက်ဝင်လေးနေမဲ့လူတွေအကူအညီပေးဖို့အတွက်နှောက်နှေးနေမဲ့လူတွေမဟုတ်ပါဘူးတက်နိုင်တဲ့ဘက်ဖြစ်နိုင်တဲ့နီလန်းတဲ့ဘက်ပေါင်းစုံကနေတိုင်ဝမ်ကူညီနေမှာပါသို့တော်လည်းမလာခင်မှာတော့အလေးနဲ့စဉ်းစားပြီးတစ်ချိန်လောက်တော့ကျွန်တော်တို့ရဲ့မလွတ်မြောက်တဲ့ဘဝတွေပြပြမောက်နေတဲ့ဘဝတွေစစ်ဖက်ကအောက်ကဘဝတွေအတူတကွာယုံထွက်ဖို့အတွက် PDF ရှိရာစခန်းတွေကိုမသွားနိုင်ဘူးလားလို့ကျွန်တော်တောင်းဆိုကြည့်ကြပါတယ်โอเคอ๋อโอเคโอเคเจซูดูที่มาเปียเราแท้ๆมาเนี่ยซะเนี่ยมาดีตาเนี่ยคือด้วยรู้สึกไม่คอมเมดี้เพราะว่าอุโมงค์เจซูดูที่มาครับ